Hello everyone, this is Teacher Liver. I'm from Top One Language Center and first of all I would like to say nice to meet you everyone and welcome to our Top One Online English Learning Program. အားလုံးပဲမင်္ဂလာပါရှင်။ကျွန်မနာမည်ကတော့ Teacher Liver ဖြစ်ပါတယ်။ကျွန်မကတော့ဒီ Online Learning English Program မှာအဓိကသင်ကြားပေးမယ့်ဆရာမဖြစ်ပါတယ်။ကျွန်တော်တို့ဒီနေ့သင်ကြားမယ့်အကြောင်းအရာလေးကတော့ Unit 1 Greetings and Introduction ဖြစ်ပါတယ်။အဲ့တော့ Greetings ဆိုတာတော့တယောက်နဲ့တယောက်နှုတ်ဆက်တာ Introduction ကတော့တယောက်နဲ့တယောက်မိတ်ဆက်တာပေါ့နော်။နှုတ်ဆက်ခြင်းနဲ့မိတ်ဆက်ခြင်းသင်ခန်းစာတွေကိုကျွန်တော်ဒီနေ့စာပြီးလေ့လာပြပါမယ်။အဲ့တော့ greetings အနေနဲ့ပြောမယ်ဆိုလို့ရှိရင်တယောက်နဲ့တယောက်တွေ့တဲ့အခါမှာဆိုလို့ရှိရင်ဘယ်လိုမျိုးလေးတွေနှုတ်ဆက်လို့ရတယ်ဆိုလို့ရှိရင်ဒါကတော့အားလုံးသိပြီးသားစကားစုလေးတွေပါလိမ့်မယ်ပေါ့နော် hi တို့ hello တို့ဒါကတော့အရန်ကို informal sentence စကားလုံးလေးနဲ့နှုတ်ဆက်လို့ရတယ်ပြီးလို့ရှိရင်တကယ်ချင်းနှုတ်ဆက်တဲ့အခါမှာဆိုလို့ရှိရင် what's up how's everything မိနဲ့တူပါလိဖြစ်နေပြီလေဘယ်လိုချင်းနေရှိနေပြီလေဒါမျိုးလေးပြောလို့ရတယ် how is it going okay ဒါရတော့ဒါ informal ဆက်ဆံလေးပြောတာပေါ့ကိုနဲ့တိပြီးသားရှင်းပြီးသားအချင်းချင်းတငယ်ချင်းချင်းချင်းပဲဖြစ်စေအရန်ကိုနဲ့ခင်မင်ရတဲ့လုပ်ဖို့ကိုင်တဲ့အချင်းချင်းဖြစ်စေဒီလိုမျိုးလေးနှုတ်ဆက်လို့ရတယ်နောက်တစ်မျိုးအနေနဲ့ဆိုလို့ရှိရင်ချေတို့ကနည်းနည်းလေးကိုထက်အသက်အရာလူကြီးရဲ့သူတွေဆိုလို့ရှိရင်เนาะချေတို့က like good morning good afternoon good evening or how are you ဒါတော့ how ရတော့အရန်ကို formal ဆန်တယ်ပေါ့နော် how are you နောက်ပြီး how do you do ဒါမျိုးလေးချေတို့ကကိုထက်နည်းနည်းလေးစားသမှုရှိရတဲ့သူမျိုးဆိုချေတို့ကဒါမျိုးလေးတွေနဲ့နှုတ်ဆက်လို့ရပါတယ်ချင်တဲ့တူလိုက်ပြီးတော့ပြောကြည့်ကြမယ်เนาะ okay နှုတ်ဆက်ကြည့်ကြအောင် hi hello what's up how's everything how is going good morning good afternoon good evening how are you okay ဒါလေးရတော့greeting ဘိုင်းလေးနဲ့ပတ်သက်လို့ပေါ့နော်ချေတို့ကအခုကျတော့ how to introduce yourself ဆိုတော့ကိုဘယ်လိုမိတ်ဆက်ကြလဲเนาะကိုမိတ်ဆက်လို့ရှိရင်ချေတို့ကများသောအားဖြင့်ကိုယ့်ရဲ့နာမည်လေးနဲ့မိတ်ဆက်နေအဲ့တော့ဘယ်လိုမိတ်ဆက်ကြမလဲဆိုလို့ရှိရင်အရင်ဆုံးအနေနဲ့hi လို့ပါအောင်နဲ့ထည့်ပြောလို့ရတယ် hi my name is ဆိုပြီးတော့ကိုယ့်ရဲ့နာမည်လေးနဲ့မိတ်ဆက်ပြီးလို့ရတယ်ပေါ့နော် and then နောက်တစ်မျိုးအနေနဲ့ပြောမယ်ဆိုလို့ရှိရင် hello I am ဆိုတဲ့ပုံစံလေးနဲ့ပြောလို့ရတယ် I am မှာအတူကောက်ပြောမယ်ဆိုတော့ I am ပေါ့နော် okay အဲ့ဒါချင်းရင်ဆုံးမိတ်ဆက်ပြပါမယ် Hi my name is Liver or maybe နောက်ထပ်ဒီတက်နေဆိုလို့ရှိရင် Hello I am Liver or maybe Hello I'm Liver okay ဒီမျိုးလေးနှုတ်ဆက်လို့ရတယ်မိတ်ဆက်ပေးလို့ရတယ်ပေါ့နော်နောက်ထပ်နည်းနည်းလေး professional ဆန်းဆန်းလေးထပ်ပြီးမိတ်ဆက်ချင်နေဆိုလို့ရှိရင်ကိုကအလုပ်ခွင် interview မှာပဲဖြစ်ပြီးမှာကိုယ့်ရဲ့နာမည်လေးကိုတေချာလေး professional ဆန်းဆန်းနှုတ်ဆက်ချင်နေဆိုလို့ရှိရင်เนาะဒီလိုမျိုးလေးနှုတ်ဆက်လို့ရပါတယ် Let me introduce myself my name is ဆိုပြီးတော့ကိုယ့်ရဲ့နာမည်လေးနဲ့ဒီမှာမိတ်ဆက်လို့ရတယ်နောက်တစ်မျိုးအနေနဲ့ဆိုလို့ရှိရင်ဒီချေတို့တစ်ခုဖွင့်တောင်းတဲ့နေရာမှာအရန်ကိုအသုံးဝင်တဲ့မေဆိုတဲ့စကားလုံးလေးပေါ့နော်အဲ့ဒါလေးနဲ့လည်းတူနှုတ်ဆက်လို့ရတယ်အဲ့တော့ may I introduce myself ငါ့ကိုမိတ်ဆက်ခွင့်ပြုပါဆိုပြီးတော့ခွင့်တောင်းတဲ့အညီလေးနဲ့မိတ်ဆက်ပြတာပေါ့နော် may I introduce myself ဆိုပြီးတော့ကိုယ့်ရဲ့နာမည်လေးနဲ့ဒီမှာထပ်ပြီးတော့မိတ်ဆက်ပြီးလို့ရတယ်ချဲထပ်ပြီးတော့ပြောပြပေးမယ်เนาะဒီ conversation လေးနှစ်ခုဒါကြတော့ဒါကိုအရေးကြီးရဲ့ meeting ပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှင်တယောက်နဲ့တယောက်မသိသေးရဲ့ပထမဦးဆုံးစတွေ့ရသူအချင်းချင်းနောက်အလုပ်ငန်းခွင် interview မှာဖြစ်ကို professional ဆန်ဆန်လေးမိတ်ဆက်ချင်တယ်ဆိုလို့ရှင်เนาะ let me introduce myself my name is Liver okay နောက်တစ်မျိုးအနေနဲ့ဘယ်လိုနှုတ်ဆက်လို့ရသေးလဲဆိုလို့ရှင် may I introduce myself my name is Liver okay ချေတို့အခုဆက်သွားမယ့်ခေါင်းစဉ်လေးကတော့ how to introduce someone else ပေါ့နော်ဒါကတော့ကိုကနေပြီးတော့တခြားတစ်ယောက်ကိုမိတ်ဆက်ပေးခြင်းတဲ့ခါကြလို့ရှိရင်ဘယ်လိုမျိုးတွေမိတ်ဆက်လို့ရတယ်ဆိုတဲ့အကြောင်းအရာလေးဖြစ်ပါတယ်အဲ့တော့အရင်ဆုံး usually ဆိုတော့ this is ဆိုတဲ့ pattern လေးနဲ့သုံးပြီးတော့မိတ်ဆက်ပေးလို့ရတယ်ဒါကတော့ကိုတငယ်ချင်းချင်းဖြစ်စေကိုကနေပြီးတော့တငယ်ချင်းတစ်ယောက်ကိုနောက်ထပ်တငယ်ချင်းတစ်ယောက်နဲ့မိတ်ဆက်ပေးတဲ့ခါဖြစ်စေပေါ့နော်ဒီ pattern လေးကိုသုံးလို့ရတယ်ဥပမာဆိုလို့ရှိရင်ကြော this is Susu okay Susu this is ကြောပေါ့ဒီလိုပုံစံလေးနဲ့မိတ်ဆက်လို့ရတယ်နောက်ထပ်formal ဆန်ဆန်လေးမိတ်ဆက်ပေးခြင်းနဲ့ဆိုလို့ရှိရင်เนาะချေတို့ကဘယ်လိုမျိုးလေးမိတ်ဆက်ပေးလို့ရရဲဆိုရင် let me introduce my friend ဆိုပြီးတော့ကိုတငယ်ချင်းနာမည်ကိုဒီမှာထည့်ပေးလို့ရတယ်ပြောမယ်ဆိုလို့ရှိရင်เนาะ let me introduce my friend Susu ပေါ့ငါတငယ်ချင်း Susu နဲ့မိတ်ဆက်ခွင့်ပြုပါဒီလိုပုံစံလေးပြောလို့ရတယ်နောက်ထပ်ပြီးပြောမယ်ဆိုလို့ရှိရင်ရှေ့ခုနကပြောသလိုပဲဒီနည်းနည်းလေးပို့ပြီးတော့ polite ဖြစ်တဲ့ဟာမျိုးလေးဆိုလို့ရှိရင် may သုံးလို့ရတယ် may I introduce my friend ဆိုပြီးတော့ကိုတငယ်ချင်းနာမည်ကိုဒီမှာထည့်လို့ရတယ်
as solution ခြေကိုပြန်ပြီးတော့ practice လုပ်ကြည့်ကြမယ်နော်အရင်ဆုံးဆိုလို့ရှိရင်ကိုနဲ့တငယ်ချင်းအချင်းချင်းရင်းနှီးပြီးသားသူချင်းချင်းဆိုလို့ရှိရင်နော် this is ဆိုတဲ့ pattern နဲ့ပြောလို့ရတယ် this is ကြော်သူနောက်တစ်ခါလည်း this is စုပေါ့နော်အဲ့လိုမျိုးလေး make set ပြီးလို့ရတယ်နောက်တစ်မျိုးအနေနဲ့ဆိုလို့ရှိရင်နော်Let me introduce my friend Jojo ပေါ့နော် Jojo ဆိုတဲ့တငယ်ချင်းငါရဲ့တငယ်ချင်းနဲ့လေးဆက်ခွင့်ပြုပါပေါ့နော်နောက်တစ်မျိုးအနေနဲ့ဆိုလို့ရှိရင် May I introduce my friend Jojo ချဲတို့နောက်ဆုံးပေါ့နော်တယောက်နဲ့တယောက်ရှင်းလဲရင်းနေသွားပြီခင်လဲခေသွားပြီစကားလေးလည်းပြောပြီးသွားတယ်နောက်ဆုံးအနေနဲ့နှုတ်ဆက်ကြမယ်ဘယ်လိုမျိုးလေးနှုတ်ဆက်ကြမလဲဆိုလို့ရှိရင်ပြန်ကန်ပြီးပေါ့နော် how to say goodbye ပေါ့နော်ဒီခေါင်းစဉ်မှာလည်းပါပြီးသားနှုတ်ဆက်မယ်ဆိုလို့ရှိရင် bye goodbye ပေါ့ဒါတွေကတော့ပုံမှန်ပြောလို့ရတဲ့ဟာမျိုးလေးပေါ့နော် bye or maybe goodbye နော်ဒါလည်း bye bye လို့ပေါ့နော်တူတူပါပဲ okay နောက်ထပ်ဘယ်လိုမျိုးလေးနောက်ထပ်နှုတ်ဆက်လို့ရသေးလဲဆိုလို့ရှိရင် like see you again လို့ပေါ့နော် see you again နောက်ထပ်နည်းနဲ့ပြန်တွေ့ကြရအောင်ပေါ့နော်ဒါမှမဟုတ်လဲ see you later မကြခင်ပြန်တွေ့ကြမယ်နော် see you later နောက်တစ်ခုပေါ့နော် catch you later catch you later နည်းနဲ့ဒါလည်းမကြခင်ပြန်ဆုံမယ်ဆိုတဲ့အဓိပ္ပာယ်ပါပဲเนาะ catch you later ဒါမျိုးလေးပြောလို့ရတယ်ပေါ့เนาะနောက်ထပ်အများကြီးရှိသေးတယ်เนาะ see you again see you later see you very soon hope to see you soon ပေါ့เนาะဒါမျိုးလေးလည်းပြောလို့ရတယ်တကယ်လို့များကိုကနည်းနည်းလေးပေါ့เนาะ formal ဆက်လေးထပ်ပြောချင်တယ်ဆိုလို့ရှိရင်เนาะ I look forward to ဆိုတဲ့ဟာလေးနဲ့လည်းသုံးလို့ရတယ် I look forward to see you soon ပေါ့เนาะဒီမျိုးလေးနဲ့လည်းထပ်ပြောလို့ရတယ်ခြေတို့ပြန်ပြီးတော့ဒီ goodbye ဆိုတဲ့အသုံးအနှုန်းလေးကိုထပ်ပြီးတော့ practice teaching နဲ့တူတူလုပ်ကြည့်ရအောင် bye goodbye ဒါတော့ပုံမှန်ပဲเนาะ see you again see you later catch you later maybe I look forward to see you again okay ဒီမျိုးလေးနဲ့ခြေတို့နှုတ်ဆက်လို့ရပါတယ်ခြေတို့ကအခုဆိုလို့ရှိရင် subjective pronoun လေးအကြောင်းကိုဆက်ပြီးတော့လေ့လာကြအောင်เนาะ pronoun ဆိုတဲ့အတိုင်းနှံစားလေးပေါ့เนาะဒီမှာဆိုလို့ရှိရင် I ဆိုလို့ရှိရင်ကျွန်ုပ်ပေါ့เนาะငါပေါ့เนาะ you ဆိုရင်သင် he ဆိုလို့ရှိရင်သူရဲ့ယောက်ျားလေးပေါ့နော် he she ဆိုလို့ရှိရင်သူမနော် and then it ဆိုရင်တတ်မဲ့အရာဝတ္ထုပစ္စည်းပေါ့နော်အဲ့ဒါဆိုလို့ရှိရင် it နဲ့သုံးတယ်အဲ့တော့ I တို့ you တို့ he တို့ she တို့ it တို့ဒါတွေအကုန်လုံးက singular ဆိုအနည်းပေါ့နော်အနည်းဒီမှာသုံးတယ်ပြီးလို့ရှိရင် like we ဆိုရင်ငါတို့ပေါ့နော် you ဆိုရင်သင်တို့ပေါ့နော် they ဆိုရင်သူတို့ဒါလေးကြတော့plural form ပေါ့သူကအများကြီးပေါ့နော်အဲ့တော့အဲ့ဒါလေးကိုအကုန်လုံးနဲ့ဒါလေးကိုအရင်တော့ခြေတို့ငယ်လေးတွေကသင်ပြီးသားလည်းဖြစ်မှာပေါ့နော်ခြေကဒါမဲ့ remind ပြန်လုပ်လိုက်တာပေါ့နော်အဲ့တော့ဒါလေးတွေနဲ့ပတ်သက်ပြီးခြေက verb to be ဆိုတဲ့ဟာလေးနဲ့တွဲပြီးတော့ခြေရှင်းပြပေးသွားမယ်နော် verb to be လို့ပြောလိုက်တာနဲ့ခြေတို့က am is are ဆိုတာအားလုံးသိရနော် am is are ဒီမှာဆိုလို့ရှိရင် I ဆိုလို့ရှိရင်ဒါလေးနဲ့တွဲမလို့ဆိုရင် I am ဖြစ်မှာပေါ့နော်အဲ့တော့ I and သူ့ရဲ့အတူကောက်လေးရေးမယ်ဆိုလို့ရှိရင် am ပေါ့နော်အဲ့လိုမျိုးအတူကောက်ရေးလို့ရတယ်နောက်တစ်ခုကကြတော့ you ဆိုလို့ရှိရင် you are ပေါ့နော်အဲ့တော့ you are အတူကောက်လေးရေးမယ်ဆိုလို့ရှိရင်တော့ you're okay နောက်တစ်ခုအနေနဲ့ဆိုလို့ရှိရင် he ဆိုလို့ရှိရင် he ကအနည်းဖြစ်တဲ့အတွက်ခြေတော့ is နဲ့သုံးမယ် he is ပေါ့နော် he is အတူကောက်ရေးမယ်ဆိုလို့ရှိရင် his okay and then next one is like she ဆိုလည်းအဲ့လိုပဲ singular ဖြစ်တဲ့အတွက်ခြေတော့ is နဲ့သုံးမယ် she is အတူကောက်ရေးမယ်ဆိုလို့ရှိရင် she isနောက်တစ်ခုအနေနဲ့ဆိုလို့ရှိရင် it ပေါ့နော် it ဆိုလို့ရှိရင်လည်းဒီလိုပဲ it ကလည်း singular ပဲဆိုတော့ခြေတော့ is နဲ့ပဲသုံးမယ် it is ပေါ့နော် it is အတူကောက်ရေးမယ်ဆိုလို့ရှိရင် is ဒီတိဒါလေးကတော့ singular လေးပေါ့နော်plural form ပြောင်းတဲ့ခါကျတော့ခြေတော့ is နဲ့ပြန်သုံးလို့မရတော့ခြေတော့ are နဲ့တွဲပြရမယ်အဲ့တော့we ဆိုလို့ရှိရင် we are အတူကောက်ရေးမယ်ဆိုလို့ရှိရင် we are နောက်တစ်ခုအနေနဲ့ဆိုလို့ရှိရင် you ဆိုလို့ရှိရင် you are เนาะ you are နဲ့ပြောမယ် you are အဲ့ဒီရှိရင်အတူကောက်ဆိုရင် you are ပဲဒါပေမဲ့ဒီ you နဲ့ဒီ you နဲ့ကျတော့ဒါ singular ဒါ plural ပေါ့နော်ဒါပေမဲ့ you are နဲ့ပဲသုံးတယ်ပေါ့နော် and then နောက်တစ်ခုကကြာလို့ရှိရင် they ဆိုလို့ရှိရင်လည်း they က plural ဆိုချေတော့ they are ပေါ့နော် are နဲ့ပဲသုံးမယ် they are အတူကောက်ရေးမယ်ဆိုလို့ရှိရင် they are ဒီချင်းနဲ့တူတူပြန်ပြီးတော့အဲ့ဒါလေးပြန်ပြီးတော့ like ဆိုကြည့်ရမယ်နော်အဲ့တော့ I ဆိုလို့ရှိရင် I am အတူကောက်ဆိုရင် I'm you are your he is his she is she's it is its okay and then we are we're
you are here they are there okay ချဲတို့အခု subjective pronoun လေးလေ့လာပြီးရင်နောက်ပိုင်းမှာချဲတို့ sentence တိဆောက်တာလေးတူတူလုပ်ကြည့်ကြမယ်เนาะအဲ့တော့အရင်ဆုံး I ဆိုတဲ့ဟာနဲ့စလုပ်ကြမယ်အဲ့တော့ချဲကတော့ teacher libra ဖြစ်တဲ့ I am teacher libra ဆိုပြီးတော့စလုပ်ရတယ်နောက်တစ်ခုအနေနဲ့ဆိုလို့ရှိရင် for example you are so ထားပါတော့เนาะ you are maybe so okay and then like NATO ပေါ့နော်ဒါဆိုပုံလေးမှာကြည့်ပြီးတော့သူက NATO ဖြစ်တယ်ဆိုလို့ရှိရင် NATO ကlike ယောက်ျားလေးဖြစ်တဲ့အတွက် he is NATO နောက်ထပ်ပုံလေးမှာကြည့်မယ်ဆိုလို့ရှိရင်သူကဖွဖွေးပေါ့နော်အဲဒါဆိုဖွဖွေးကမိန်းကလေးဖြစ်တဲ့အတွက် chair က she နဲ့သုံးမယ် she is ဖွဖွေးOkay နောက်တစ်ခုအနေနဲ့ဆိုရင်it ပေါ့နော်အမှဆိုရင်ကြောင်ပုံလေးတွေ့နေမယ်အဲ့ကြောင်လေးရဲ့နာမည်က kitties ပေါ့နော်အဲ့ဒါဆိုလို့ရှိရင် share ကအဲ့လိုကြတော့ကြောင်လေးကိုကြတော့ share နှန်စားနေနဲ့ it သုံးမယ် it is kitty အဲတော့နောက်ထပ်ဒါလေးကတော့ singular လေးပေါ့နောက်ထပ် plural form လေးနဲ့ sentence လေးတိဆောက်ကြမယ်ပေါ့နော်အဲ့တော့နောက်တစ်မျိုးအနေနဲ့ဆိုလို့ရှိရင်ထားပါတော့ငါတို့ကကျောင်းသားတွေဖြစ်ကြပါလေဆိုလို့ရှိရင် we ဆိုတော့ share တော့ are နဲ့သုံးမယ် we are students Okay အဲ့တော့ chair ကပြီးလို့ရှိရင်they နဲ့တုံးကြည့်မယ်เนาะသူတို့တွေကတေးဂီတပညာရှင်တွေဖြစ်ကြပါလေဆိုရင် they are musician okay they are musician so chair ဒီမှာဆိုလို့ရှိရင် we နဲ့တုံးပြီးတော့เนาะ we are students ဆိုငါတို့ကကျောင်းသားတွေဖြစ်ကြတယ်နောက်တစ်မျိုးအနေနဲ့ဆိုလို့ရှိရင် they နဲ့တုံးတာလေးဆိုရင် they are musician သူတို့တွေကဂီတပညာရှင်တွေဖြစ်ကြတယ်နောက်တစ်မျိုးအနေနဲ့ဆိုလို့ရှိရင်ဒီမှာကျတော့ you are teachers ဆိုရင်သင်တို့ကဆရာမကြီးဖြစ်ကြတယ်ပေါ့နော်ချဲတို့အခုဆိုလို့ရှိရင် question and answer ပေါ့နော်အမေးဖြေလေးလုပ်ကြမယ်အဲ့ဒါလေးရကြတော့ဒီ verb to be လေးသုံးပြီးတော့ question လေးအရင်လုပ်ကြမယ်အဲ့တော့ထားပါတော့နော်ချဲကိုမေးမယ်ပေါ့နော်ချဲက am I liberal ပေါ့ငါ liberal ဟုတ်လားပေါ့နော်အဲ့ဒါဆိုလို့ရှိရင်ချဲတို့ကlike verb to be နဲ့မေးခွန်းလုပ်လို့ရှိရင် verb to be ကိုအရှိဆုံးမှာထားရဲဆိုတော့ am I liberalငါ liberal ဟုတ်လားဆိုတော့ချဲကဟုတ်တယ်ပေါ့နော်ဟုတ်တယ်ဆိုတော့ yes I am ဆိုပြီးတော့ဖြေလို့ရတယ်။မားတဲ့အတူကောက်လေးဖြေ yes I am ပေါ့နော်အဲ့လိုလေးဖြေလို့ရတယ်။ထားပါတော့ချဲကနေပြီး are you a teacher ချဲမိမဲ့ထားပါနော် are you a teacher ဒီကဆရာမတယောက်လားဆိုလို့ရှိရင်တကယ်လို့သူကမဟုတ်ဘူးပေါ့နော် negative အနေနဲ့ညင်းမယ်ဆိုလို့ရှိရင်ချဲတော့ no နဲ့ပြောမယ် no I'm not နဲ့ပြောမှာနော် no I'm notချဲတော့ကိုပြန်ပြီးပါနော် are we student ငါတို့ကကျောင်းသားတွေလားပေါ့နော်အဲ့တော့ are we students ငါတို့တွေကကျောင်းသားတွေလားဆိုရှင်တကယ်လို့ဟုတ်တယ်ဆိုလို့ရှိရင်နော် yes we are မဟုတ်ဘူးဆိုလို့ရှိရင် no we aren't ပေါ့နော်အဲ့တော့ထားပါတော့ချဲဒီမှာဟုတ်တယ်ပဲထားမယ်နော်အဲ့ဆိုလို့ရှိရင် yes we are နောက်ပြီးလို့ရှိရင်ချဲမျိုးပါနော်သူတို့တွေက doctor ပေါ့ဆရာဝန်တွေလားမေးမယ်ဆိုလို့ရှိရင်အဲ့တော့ are they doctors မဟုတ်ပါဘူးဆိုလို့ရှိရင်ချဲတော့ no နဲ့ပြန်ပြင်မယ် no they aren't ပေါ့နော်ဒီလို they are not ပေါ့အဓိကပြောလို့ they are not ဒါပေမဲ့ချဲဒီမှာအတူကောက်ယူမယ်ဆိုရင် they aren't no they aren't okay and then ထားပါတော့เนาะဒီအကောင့်လေးတစ်ကောင်ပေါ့သူ့ရဲ့နာမည်ကထားပါတော့ဘော်ဘီလာပေါ့เนาะအဲ့ဆိုရှင်သူကတတ်မဲ့ဖြစ်တဲ့အတွက် share it နဲ့မေးမယ်အဲ့တော့ singular ဖြစ်တဲ့အတွက် is နဲ့မေး is it Bobby ဟာပါနော် BOBBY Bobby okay is it Bobby ဆိုလို့ရှိရင်သူကဟုတ်တယ်ဆိုလို့ရှိရင် yes it is မဟုတ်ဆိုရင် no it isn't ပေါ့နော် share တော့ဟုတ်တယ်ဆိုလို့ရှိရင် yes it isသင်ခဲ့စာလေးတွေကနေပြီးချဲတို့လေ့လာမယ် vocabulary ကိုချဲပြန်ပြောပြပေးပါမယ်အဲ့တော့ပထမဆုံးစကားလုံးအနေနဲ့ဆိုလို့ရှိရင်တော့ greet ပေါ့နော်greet ဆိုတာကတော့နှုတ်ဆက်တာပေါ့နော်တရားနဲ့တရားနှုတ်ဆက်တာနှုတ်ဆက်တာပေါ့နော်အဲ့တော့ဒီချဲကဒီစကားလုံးလေးနဲ့ပတ်သက်ပြီးတော့စာကြောင်းလေးတစ်ကြောင်းချဲစောက်ပြမယ်ပြီးလို့ရှိရင်ကိုယ့်ကိုစူးစမ်းပြီးတော့ကိုယ့်ရဲ့ကိုယ်ပိုင် sentence တွေစူးစမ်းပြီးစောက်ကြမယ်ပေါ့နော်အဲ့တော့အရင်ဆုံးထားပါတော့နော်ချဲက greet နဲ့ပတ်သက်ပြီး blue sentence တွေစောက်ပြီးမယ်ဆိုလို့ရှိရင်I greet to my colleagues
every morning အဲ့တော့သူပြောချင်တာကတော့မနက်တိုင်းပေါ့နော်ငါရဲ့လုပ်ဖို့ကိုင်ဘက်ဒီကိုမြဲတယ်နှုတ်ဆက်တယ်ပေါ့နော်အဲ့တော့အဲ့လိုမျိုးဒါပေမဲ့ကိုကြိုက်တဲ့စကားလုံးကိုကြိုက်တဲ့ပုံစံလေးနဲ့အတူတူဒီစကားလုံးလေးကိုသုံးပြီးတော့ဝက်ချဆောက်လို့ရပါတယ်ဒါချေ example ပြောပြပေးတာပေါ့နော်အဲ့တော့နောက်တစ်ခုအနေနဲ့ဆိုလို့ရှိရင်ချေတို့က introduce ဆိုစကားလုံးလေးရှိတယ်အဲ့တော့ introduce ဆိုတာလည်းအားလုံးသိပြီးသားဖြစ်မှာပါ introduce ဆိုတာ make set တာပေါ့နော်အဲ့တော့ဒီစကားလုံးလေးရတယ်ဒီ greet ဆိုတာလည်း verb ပဲ introduce ကလည်း verb ပဲပေါ့နော်အဲ့တော့ဒီဟာလေးတွေကို subject verb agreement မှန်လေးနဲ့ကိုယ့်ကိုနောက်ပိုင်းကြလို့ရှိရင်စောင့်ကြည့်မယ်ပေါ့နော်ဒီချက် introduce နဲ့ပတ်သက်ပြီးတော့ချက် sentence တွေတစ်ခုစောင့်ပြပါမယ်may I introduce myself ငါကိုငါမိတ်ဆက်ပြီးလို့ရမလားပေါ့နော်အဲ့လိုမျိုးနောက်တစ်လုံးအနေနဲ့တစ်ချက်ကိုထပ်ပြောမယ်ဆိုလို့ရှိရင် pleasure pleasure ဆိုတဲ့အဓိပ္ပာယ်ကခုနက zero conversation ထဲမှာလည်းပါပြီးသား pleasure ဆိုတာကိုကတစ်ခုခုကိုကိုကအရင်ကဝမ်းသာပြီးတော့နှစ်လို့အားရဖြစ်တာပေါ့နော်အဲ့လိုမျိုးဆိုရှင် pleasure လို့ခေါ် pleasure တော့ဒီမှာ noun အနေနဲ့ဝင်တာပေါ့နော်အဲ့တော့ it's a pleasure to meet you ငါမိနစ်တွေ့ရတာအရင်ဝမ်းသာပါတယ်ပေါ့နော်အဲ့တော့ pleasure နဲ့ပတ်သက်ပြီးတော့လေကိုစဉ်းစားပြီးတော့ sentence တွေစောင့်ကြည့်ကြပါနောက်တစ်လုံးအနေနဲ့ပြောမယ်ဆိုလို့ရှိရင် please ပေါ့နော်please ကလည်းဝမ်းသာအားရဖြစ်တာပဲပေါ့နော်ကျေနပ်မှုရှိတာအဲ့တော့please ကတော့ဒီမှာ adjective အနေနဲ့သွားမှာပေါ့နော်အဲ့တော့ I'm so pleased to meet with you ငါမိနစ်တွေ့ရအရင်ကိုဝမ်းသာပါတယ်ပေါ့နော်အဲ့တော့ please နောက်တစ်လုံးအနေနဲ့ပြောမယ်ဆိုလို့ရှိရင် colleague colleague ဆိုတာကဘာကိုပြောရလဲဆိုလို့ရှိရင်ကိုယ့်ရဲ့လုပ်ဖို့ခိုင်တဲ့တငယ်ချင်းတွေကိုပြောပါတော့เนาะအဲ့တော့ကိုနဲ့တယုံနဲ့အတူတူနေလုပ်တဲ့တငယ်ချင်းတွေဆိုလို့ရှိရင်တော့ colleague လို့ခေါ်တယ်အဲ့တော့ဒီချိန်ကဒီ colleague ဆိုတဲ့စကားလုံးလေးနဲ့ပတ်သက်ပြီးတော့ sentence တွေတစ်ခုချဲစောက်ပြပါမယ်I have many best colleagues in my company ငါရဲ့ company မှာဆိုလို့ရှိရင်ငါရဲ့ချစ်ရတဲ့ college ပေါ့เนาะလုပ်ဖို့ခိုင်ပဲကောင်းနေအများကြီးပဲရှိရเนาะနောက်တစ်ခုအနေနဲ့ဆိုလို့ရှိရင်เนาะချေတို့က look forward ပေါ့เนาะ look forward look forward ဆိုတဲ့စကားလုံးရတော့ phrasal verb ပေါ့သူကတော့လေတခုခုကိုဖြစ်လာမယ်ဆိုတော့မျှော်လင့်တာပေါ့เนาะအဲ့လိုမျိုးနေနဲ့ပြောလို့ရတယ်အဲ့တော့ for example you know I look forward to see you again soon ငါမင်းနဲ့ပြန်ပြီးတော့တွေ့ရမယ်လို့မျှော်လင့်ပါတယ်ပေါ့เนาะအဲ့လိုမျိုးလေးပြောလို့ရတယ်နောက်တစ်လုံးအနေနဲ့ဆိုရှင် the last word ပေါ့နော် take care okay take care ဆိုတော့ဒါကြားမှုကြားမှာ take care ဆို view site ပါပေါ့နော်အဲ့တော့ချေကဒီ take care ဆိုတာလေးကလည်း phrasal verb လေးပဲ take care နဲ့ပတ်သက်ပြီးချေက sentence တွေတစ်ခုစောက်ပြပါမယ်you should take care your health ပေါ့နော်မင်းရဲ့ကျန်းမာရေးကိုမင်း view site တင်မယ်ပေါ့နော်ခုဆိုလို့ရှိရင်ချေတို့စကားလုံးလေးအားလုံးပေါင်း1 2 3 4 5 6 7ပေါ့နော်ခဏလုံးရှိရဲအဲ့ခဏလုံးနဲ့ပတ်သက်ပြီးတော့ချေအဓိပ္ပာယ်လေးလည်းရှင်းပြသွားတယ်ချေ sentence လေးလည်း example လေးအပေးပြီးစောက်ပြသွားရဲဆိုတော့အားလုံးပဲဒီဟာလေးဒီစကားလုံးလေးကိုသုံးပြီးတော့စူးစမ်းပြီးတော့ sentence လေးတွေစောက်ကြည့်ကြပါနော်ချေတို့ဒီနေ့သင်တဲ့သင်ခန်းစာလေးနဲ့ပတ်သက်ပြီးတော့အားလုံးနဲ့နားလည်မယ်လို့မျှော်လင့်ပါတယ်အဲ့တော့ချေကဒီသင်ခန်းစာလေးနဲ့ပတ်သက်ပြီးတော့ exercise လေးချေတင်ပြထားပါတယ်အဲ့တော့အဲ့ exercise လေးကိုကိုယ့်ကိုစူးစမ်းပြီးတော့လုပ်ပေးကြပါပေါ့ချေတို့ပြန်စစ်ပြီးလို့ရှိရင်လည်းဖြေမှန်လေးတွေကိုတတ်မှတ်ရက်မှာချေတို့ရဲ့ Facebook group မှာပြန်ပြီးတော့တင်ပေးသွားမှာဖြစ်ပါတယ်နောက်ထပ်သင်ခန်းစာတွေမှာချေတို့တူတူပြောပြောရှင်းရှင်းနဲ့ပြန်လို့ဆောင်ပေးကြပါနော်Goodbye everyone. Hope you enjoy our lesson and hope to see you very soon. Bye bye and see you.